မင်းလာဒီတစ်ခေါက်ကျွန်တော်ဒီဗီဒီယိုလေးမှာတော့နောက်ထပ် stakeholder engagement မှာတုံးတဲ့နော် method တစ်ခုဖြစ်တဲ့ brainstorming method ဒါလေးကိုကျွန်တော်နည်းနည်းလေးပြောချင်ပါတယ်တကယ်တော့ brainstorming method ဆိုတာကကျွန်တော်လုပ်ငန်းမျိုးစုံနော် level ပေါင်းစုံမှာတွင်ရှင်သုံးနေတဲ့အများရဲ့ opinion ဆိုကောက်ယူတယ်အဲ့ဒီထဲမှာအစင်လျော်ဆုံးအကောင်းဆုံးအများကသဘောတူရဲ့အကြောင်းအရာတစ်ခုကိုကျွန်တော်တို့ကောက်ချက်ချဆွဲထုတ်ဖို့အတွက်ဆောင်ရွက်တဲ့နေရာမှာကွန်မွန်တုံးကြတဲ့ method တစ်ခုဖြစ်ပါတယ်ပြဿနာတရားကိုဘယ်လိုဖြေရှင်းမလဲလူတစ်ယောက်ရဲ့ရှုထောင့်တစ်ခုတည်းကနေမဟုတ်ဘဲနဲ့ရှုထောင့်မျိုးစုံကနေလူအများရဲ့ပါဝင်ပတ်သက်သူအများစိတ်ဟိုတာအများရဲ့အမြင်တွေသဘောထားတွေမှတ်ချက်တွေအယူအဆတွေဒါတွေကိုပြည့်ပြည့်စုံစုံထောက်ဆကနေရယူပြီးတော့ဆောင်ရွက်တဲ့အခါမျိုးမှာဒီ brainstorming method ဆိုတာသုံးကြတာဖြစ်ပါလေတကယ်လည်းအသုံးဝင်နေတကယ်အသုံးလဲကြတယ်လွယ်လင်းတခုလဲကျွန်တော်တို့ဟုတ်ပြီနော်စီမံဆောင်ရွက်အသုံးချလို့ရတဲ့ method တခုဖြစ်ပါဒီနေရာမှာ relent တကူဆိုတဲ့စကားလုံးကျွန်တော်သုံးလိုက်တယ်ပြီမဲ့ဒိဗစ်ကယ်ဆောင်ရွက်တဲ့အခါမှာတော့ပေါ့ပေါ့တန်တန်လေးတော့ဆောင်ရွက်လို့မဖြစ်ချင်ဘူးပေါ့နော်တကယ်ကောင်းမွန်ပြည့်စုံတဲ့ reset တကူကိုရဖို့ဆိုရင်စနစ်ကျနဲ့အလေးထားပြီးတော့ဆောင်ရွက်ဖို့လို relent တကူဆောင်ရွက်လို့နိုင်တာနဲ့ပေါ့ပေါ့တန်တန်ဆောင်ရွက်လို့ဖြစ်ပါတယ်ဆိုတဲ့နှစ်ခုမတူပါဘူးနော်ဟုတ်အဲ့တော့ဘာသာကောင်းတဲ့အချက်လေးတက်ဆိုင်ရာပုံကိုယ်လေးပညာရှင်တွေအဖွဲ့အစည်းတွေကကိုယ်စားလှယ်တွေကိုအားလုံးကိုစုစည်းပြီးတော့နော်တိုင်ပင်ဆွေးနွေးတဲ့အခါမှာကြိုတင်ကန့်သက်ထားတဲ့ကန့်သက်ချက်တွေသတ်မှတ်ချက်တွေနော်အဲ့ဒီ restriction တွေဘာမှမပါဘဲနဲ့တက်ရောက်ပါဝင်လာတဲ့တက်ဆိုင်သူတွေအားလုံးကိုလွတ်လွတ်လပ်လပ်နဲ့သူတို့ရဲ့အမြင်သူတို့ရဲ့အတွေးတွေကိုဝင့်ဝင့်နေနေစင်းနေတိုင်ဝင်ဝင့်ပြူလိုက်ရတယ်အဲ့လိုလွတ်လွတ်လပ်လပ်နဲ့ဝင့်ဝင့်နေနေစင်းနေတိုင်ပင်လို့ခွင့်ရတဲ့အတွက်ကြောင့်မို့လို့သူတို့တွေဟာသူတို့ရဲ့ background တွေပေါ်မူတည်ပြီးတော့ဒီပြဿနာတည်းရဲ့issue တစ်ခုပေါ်မှာသူတို့တွေရဲ့အမြင်သဘောထားတွေနဲ့အကြံပြုချက်တွေဟာဖဲပေါင်းစုံဒေါပေါင်းစုံကနေပြီးတော့ကျွန်တော်တို့အသံတွေကိုရရှိလိုက်တယ်အဲ့ဒါအမြတ်ပဲဒါပေမဲ့ကျွန်တော်တို့ကတော့ guideline တွေနဲ့သွားကျင်တဲ့လမ်းကြောင်းပေါ်မှာသွားနေအောင်ဘေးကိုမရောက်သွားအောင်ကျွန်တော်တို့ကြက်မက်ထင်ကြောင်မှုတော့တို့တာပေါ့ဒါမှကျွန်တော်တို့လိုချင်တဲ့ရလက်တစ်ခုစီကိုသွားနိုင်မှာဖြစ်တယ်သတ်မှတ်ထားတဲ့အချိန်တစ်ခုပြီးသွားခဲ့ရင် brainstorming session တစ်ခုပြီးသွားလို့ရှိရင်ကျွန်တော်တို့အတွက်လိုအပ်တဲ့အဖြေတစ်ခုရလာမှာဖြစ်တယ်ဘာလို့ကျွန်တော်တို့တွေကဖြစ်တယ်လေစတိုင်ပင်ဆွေးနွေးဖို့အတွက်ခေါင်းစဉ်တက်လိုက်တာကဆိုကြပါစို့နော်အဟာဓာတ်ပြည့်ဝတဲ့သီးဆုံးဟင်တစ်ခွက်ဖြစ်လာဘယ်လိုချက်ကြမလဲဒါပေမဲ့ဆွေးနွေးရေးတိုင်ပင်ရေးနဲ့ငချောက်လေးနဲ့ချက်တင်လာပေါ့ဘဲဥလေးတော့ထပ်ခက်လိုက်လीဟာမဟုတ်ဘဲဥရှင်ဟင်းကတသက်ချက်ပြီးဆုံးကလေးပင်ဟင်းကတသက်ချက်လိုက်ဒါဆိုရင်စားလို့မြင်အောင်ငပိတောင်းလေးနဲ့အတိုးမြုပ်လေးနဲ့ငပိရေကြိုလေးတွေနဲ့ဟာအဲ့ဒီမှာလမ်းချောင်းတွေကလွဲကုန်ရောနော်အဟာရဓာတ်ပြည့်ဝတဲ့တီးဆုံဟင်းတစ်ခွက်ချက်တဲ့စီကနေပြီးထုံဝိုင်းတဝိုင်းတော့ဘလို့ခဲဟင်းတွေပါလာအောင်ပြင်အောင်ချက်မလဲဆိုတဲ့ဟာတွေဖြစ်ကုန်အဲ့ဒီလိုမျိုးလမ်းကြောင်းမလဲတော့အောင်ပါတော့တော့လိုချင်တဲ့အဖြေကိုပဲတစ်ခုတည်းကိုပဲဆွေးနွေးရမယ့်ပြဿနာတရားတွေကိုပဲအာယုံစိုက်ပြီးတော့ဆွေးနွေးအိုင်ဖို့ဆွေးနွေးချဖို့တော်တော်ကျွန်တော်တွေကခိုင်လိုင်းလေးနေနဲ့ကြွားဖို့လိုသေးတယ်နော်လုံးဝကြီး
ရှုပ်ပြတာမျိုးကတော့သွားလို့လို့ဖြစ်ချင်သေးတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီ brainstorming session တစ်ခုစပြီဆိုလို့ရှိရင်အခု brainstorming လုပ်ရတာဘာအတွက်လုပ်တာလဲ။ဘာလို့ပြဿနာဘယ်ပြဿနာကိုဖြေရှင်းဖို့ရအတွက်ဘယ်အကြောင်းအရာကိုတော့ဆွေးနွေးတိုင်ပင်မှာဒါပါပဲဆိုပြီးတော့ဒီ brainstorming session ရဲ့ objective ဆွေးနွေးမဲ့ issue ဖြေရှင်းဖို့လိုအပ်လာတဲ့ problems ဒါကိုတတ်တတ်မှတ်မှတ်နဲ့ပါဝင်တက်ရောက်တဲ့သူတွေအားလုံးကို clear message ပေးထားဖို့တော့လိုပါတယ်အဲ့လို brainstorming ကိုဆောင်ရွက်တဲ့စီမားတဲ့တူတယောက်ချင်းစီပဲဆောင်ရွက်လို့ရတယ်လို့ဖွင့်နဲ့လည်းတွေ့ပြီးတော့ဆောင်ရွက်လို့ရဥပမာကျွန်တော်ဆိုလို့ရှိရင် project တွေမှာ freelance consultant လုပ်ခဲ့တယ်တချို့ project တွေမှာကျွန်တော်တာဝန်ယူရတဲ့ဆရာသည်ကျွန်တော်တယောက်တည်းပဲရှိတယ်အဲ့တော့တစ်ခုခုကိုဖြည့်ရှင်းတော့မယ်တစ်ခုခုအတွက်ဆောင်ရွက်တော့မယ်ဆိုရင်ညီတို့ညီကိုဆောင်ရွက်တာမလဲဘယ်လိုဆက်ဆောင်ရွက်ရမလဲဘာကတော့ဖြစ်နိုင်ရည်ရှိတဲ့ဟာလဲဘာကတော့မလုပ်သင့်တဲ့ဟာရှိတယ်လဲဒါတွေကိုကျွန်တော်တယောက်တည်းပဲဆုံးဖြတ်ရမယ်ကျွန်တော်တယောက်တည်းပဲတာဝန်ယူရတော့ဒီကမှာကျွန်တော်ပါလေ individual brainstorming session ကိုကျွန်တော်လုပ်ရတာဘယ်လိုလုပ်တလဲ holistic approach တမို360နဲ့ဒီ issue တစ်ခု problem တစ်ခုကိုကိုယ်ကလှက်ပတ်ကြည့်ရှုတယ်သူများအစားကိုကဝန်ခံစားပြီးတော့ဒီလိုလေးဆိုရင်ဘယ်လိုဖြစ်မလဲထိုလိုလေးဆိုရင်ဘယ်လိုဖြစ်မလဲစသည်ဖြင့်တယောက်တည်းနော်ကိုယ့်ကိုမိကုန်နေထုတ်ကောက်ကိုပြန်ဖြေမတူညီတဲ့ရှစ်ဝောက်တွေကနေလှက်ပတ်ကြည့်နော်အိုမီဂါ sorry ဒီသင်္ကေတလေးကိုပဲဒါဟာတက်လားငှလားခငယ်လားပါဆောက်လားထောက်ပေါင်းစုံကနေလှက်ပတ်ကြည့်ပြီးတော့ brainstorm ကောက်ကိုလုပ်တာဒါကတော်တော် effective ဖြစ်တယ်နော်အဲ့ဒီလိုလုပ်ပြီးတော့မှအစီလျော်ဆုံးအသင့်တော်ဆုံးဆောင်ရွက်တဲ့ဟာလုံးဆောင်တဲ့ဟာတခုထွက်လာရင်အဲ့ဒါဟာအမှားရင်းနှဲစွာနဲ့ဆက်လက်ဆောင်ရွက်သွားနိုင်တယ်ကိုယ့်ရဲ့ project လုပ်ငန်းစဉ်တွေမှာအသုံးချနိုင်တယ်ဆိုတာကျွန်တော်ကိုယ်တွေအများစုဝင်မှာတော့ brainstorming ကိုအုပ်စုနဲ့စီမံပေးဆောင်ရွက်တယ်နော်စီစဉ်ဆောင်ရွက်တယ်အဲ့လိုအုပ်စုနဲ့စီစဉ်ဆောင်ရွက်တော့လေကောင်းတာပဲအားသာချက်တွေအများကြီးရှိလာတာပဲဒီ brainstorming session မှာပါဝင်လာတဲ့သူတွေဟာသူတို့နေပယ်ဆောင်ကလူတွေသူတို့ရဲ့ background တွေအတွေ့အကြုံရတော့လည်းကောင်းပညာလေ့လာမှုအရတော့လည်းကောင်းဘက်ဘုံဆောင်ကနေပြီးတော့လူတွေအများကြီးပဲအဲ့တော့သူတို့တွေရဲ့မတူညီတဲ့ background သူတို့ဖြတ်တန်းခဲ့ရတဲ့အတွေ့အကြုံဒီပေါ်မှာမူတည်ပြီးတော့သူတို့ရဲ့ input တွေဟာတဦးတယောက်ထဲကပဲကိုစားဝင်ပြီးတော့စဉ်းစားတဲ့အခါမှာထွက်လာတဲ့အဖြေတဲ့အများကြီးတားတယ်နော်အဲ့ကျွန်တော်တို့တွေက opens option တွေ opinions တွေသူတို့ဆီကနေကျွန်တော်တို့အများကြီးရလိုက်တယ်မတူညီတဲ့မျိုးစုံကွဲတဲ့ idea တွေကျွန်တော်တို့မစဉ်းစားမိတဲ့နော်အချမ်းညာကောင်းတွေကျွန်တော်တို့မတွေးမိလိုက်တဲ့ထောက်တရားနေသူတို့ကတက်ဆပြီးတော့ပြောပြတဲ့ input တွေကျွန်တော်တို့အတွက်အများကြီးရလိုက်တယ်အများကြီးရနိုင်တယ်ဒါကောင်းတဲ့ချက်သို့တော့ကျွန်တော်တို့မြန်မာမှာစကားတစ်ခုရှိတယ်ဗါလဲလူများပြီးတော့ဝမ်းမစီဘူးနော်ဟင်းမဲ့များပြီးတော့ခမင်းဝိုင်းကတခါကျတော့ဘာစားမှမသိတော့ဘူးနော်လူတွေများတော့အတန်တွေများလာတယ်ပြောတာဆိုရင်များလာတော့ဟိုဟာကောင်းတို့တို့ဒီဟာကောင်းတို့အဓိကတခါကျရင်ပျောက်သွားတယ်အချိန်ကြီး waste time ကြီးအများကြီးဖြစ်သွားတယ်ဒါကြောင့်မို့လို့နော် brainstorming session ကိုဆောင်ရွက်ရင်းနဲ့လူအများကြီးနဲ့အုပ်စုဖွဲ့ပြီးတော့ဆွေးနွေးတာမျိုးမလုပ်ပဲနဲ့နော် brainstorming session တခုမှာတော်ပြီဗောတဲ့လူ9ယောက်နဲ့9ယောက်ချားလေးပဲနိုင်နိုင်နေနေစွတ်စွတ်စီစီလေးเนาะအေးလူလူတက်တက်တာတာနဲ့
ပတ်ဝန်းကျင်အနောက်ဆက်ကင်းမဲ့နေရာမျိုးလေးမှာเนาะအချိန်လေးယူပြီးတော့ဆွေးနွေးတိုင်ပင်ကြအုံနောက်မှုန်တိုင်းစင်ကြအဲ့ဒီကနေရလာတဲ့အဖြေတွေကိုစစ်ထုတ်ယူကြเนาะအဲ့လိုလေသွားတင်နေတဲ့ဟုတ်ပြီအဲ့တော့အဲ့လိုမျိုးကျွန်တော်တို့က brainstorming session တစ်ခုကိုအုပ်စုဖွဲ့ဆွေးနွေးဖို့ဆောင်ရွက်တော့မယ်အဲ့တော့ကျွန်တော်တို့ရဲ့ brainstorming လုပ်ရတဲ့ကြည့်ရချက်ဘယ်အကြောင်းအရာဘယ်ပြဿနာဟိုဆွေးနွေးအဖြစ်ရမှာလဲဒီပေါ်မှာလူကြီးမင်းတို့က open discussion free talk ဒီတိုင်းထုတ်ပြလိုက်လို့ဖြစ်ပလားမဖြစ်ပါဘူးသတ်မှတ်ထားတဲ့ session အချိန်အတွင်းမှာကျွန်တော်ရဲ့ target objective ကိုရအောင်ကျွန်တော်တို့ဆွေးနွေးဖို့လိုအပ်တဲ့ issue တုံဖြည့်ရှင်းမလို့တဲ့ program တစ်ခုအတွက်ဝေးတစ်ခု solution တစ်ခုထွက်လာအောင်ဆိုလို့ရှိရင် facilitator account တယောက်လိုအပ်ပါတယ်အဲ့ဒီ facilitator သည်ဒီ brainstorming session ကိုလိမ္မာပါနဲ့ကျန်းစင်စွာကန့်ကျက်ဆောင်ရွက်ပြီးတော့ကိုယ့်ရဲ့ objectives ကိုရအောင် solution တစ်ခုထွက်လာအောင်ဒီ flow ကိုခေါ်သွားဖို့လိုတာပေါ့အဲ့ဒီအတွက် group brainstorming session တစ်ခုကို step 1 step 2 step 3 3 step နဲ့ဆောင်ရွက်တင်တယ်လို့ဆောင်တရားတော့ဆိုကြရတယ်ဒါကိုနောက်အလင်းကြုံရင်တခြားနောက်ထပ်ဗီဒီယိုတွေနဲ့ကျွန်တော်တင်ပြပေးပါဦးမယ်ဒီနေရာမှာတော့ guided လုပ်ဖို့အတွက် flow facilitate လုပ်ဖို့အတွက်ကျွန်တော်တို့เนาะကျွမ်းကျင်သူတယောက်တော့လိုအပ်ပါသေးတယ်လိုအပ်တယ်ဆိုတဲ့ခါလေးကျွန်တော် message ထားခဲ့ပါမယ်ဟုတ်ပြီအဲ့လိုလူအများပါဝင်တဲ့9ယောက်ဖြစ်ဖြစ်မဲ့6ယောက်ဖြစ်ဖြစ်မဲ့9ယောက်10ယောက်9ယောက်10ယောက်ဖြစ်တဲ့ brainstorming session တခုကိုဆောင်ရွက်တဲ့နေရာမှာတကယ်ရော effective ဖြစ်ရလားအဲ့ဒါအရေးကြီးရယ်เนาะအချိန်နေကုန်လူတွေပင်ပန်းဆောင်ရွက်ပြီးမှအဖြစ်တခုထွက်မလာဘူးဆိုလို့ရှိရင်ဒါကျွန်တော်တို့ waste of time waste of resource ဖြစ်မယ်အဲ့တော့ဒီနေရာမှာအရေးကြီးတာကဘာလဲဆိုတော့ကိုယ့်ရဲ့ brainstorming ဒီ session မှာ9ယောက်ပါတယ်6ယောက်ပါတယ်9ယောက်ပါတယ်စသည်ဖြင့်ပါဝင်သူအယောက်ချင်းစီတိုင်းဟာသူတို့ရဲ့အမြင်တွေသူတို့ရဲ့တွေးကြုံမှုတွေသူတို့ရဲ့တွေးရှိမှုတွေသူတို့ရဲ့အကြံဉာဏ်တွေကိုပေါ်ပြပြောဆိုခွင့်ရခဲ့ကြရလားတချို့ကျတော့ဘာဖြစ်လဲဆိုတော့သူတို့မှာတွေးကြုံတွေအများကြီးရှိတယ်ပြောစရာတွေအများကြီးကျွန်တော်တို့ input ပေးနိုင်တာတွေလည်းအများကြီးမဲ့သူတို့ကလူရှိသူရှိမှာထွက်ပြီးတော့စကားပြောခဲ့တယ်သိပ်ပြောလေးပြောထားမှရှိတယ်ပညာရှင်တွေရှိတယ်ဒါအပြင်တစ်ခါလေကျတော့ဘာဖြစ်လဲဆိုတော့ဒီ brainstorming session မှာသုံးတဲ့ဘာသာစကားအခက်အခဲအကန့်အသတ်ကြောင့်လေစကားမပေါက်တဲ့ဟာတွေရှိတတ်တယ်ပေါ့နော်ပြီးရင်ပို့ဆိုတာဗာလဲဆိုတော့လူစွာကြီးတွေပါတတ်တဲ့ပွဲမျိုးတွေငါတိငါတက်အတန်းကြဲကြဲနဲ့ session တစ်ခုလုံးကိုသူကပဲဥဆောင်ပြီးတော့သူပြောချင်တာတွေပဲပြောသူဆွေးနွေးတော့ခြင်းပဲဆွေးနွေးသွားတယ်ရလိုက်တဲ့15မိနစ်ပေးထားတဲ့15မိနစ်အခြေအနေမှာသူက12ယောက်12မိနစ်လောက်ယူပါတော့ကျန်တဲ့လူတွေမှာပြောဖို့အတွက်အချိန်မရှိတော့ဘူးနော်အဲ့ဒီလို locked spice ပိုင်ရှင်ကဒီ brainstorming session တခုလုံးကိုထွန်းမိုးသွားတဲ့အခါမျိုးကျွန်တော်တို့ကြုံမှုတယ်အရန်အနေအများလို့ကျွန်တော်တို့လည်း effective မရှိဘူးအဲ့တော့အဲ့ဒါကိုဘယ်လိုရှောင်ရှားမလဲဆိုတော့နောက်ပိုင်းမှာပေါ့နော် brainstorming လို့ပဲ brain writing ဆိုတဲ့ method တခုကိုပြောင်းလဲတုံ့ဆွဲလာကြတယ်သူကတော့ဘာလဲဆိုတော့တယောက်တယောက်ချင်းစီကသူတို့ရဲ့ prep ပေါ်လာတဲ့ creative idea တွေကိုညီလူများစု share လုပ်လို့ရအောင်သူကဖန်တီးပေးထားတဲ့ method တစ်ခုပဲတယောက်တစ်ပေါက်ဆွေးနွေးနေမဲ့အစားကိုတွေးရှိချက်ကိုပေးချင်တဲ့အကြံဉာဏ်ကိုရဲ့ idea ဒါလေးတွေကို note sticky notes လေးတွေမှာရေးပြီးတော့မှအားလုံးပြန်မျှပြီးတော့မှပြန်စုပေါင်းပြီးတော့ဆွေးနွေးတဲ့ပုံစံကိုတွားကြတယ်အဲ့ဒါကို brain writing method လို့ခေါ်တယ်အဲ့ဒီဘက်တွေကိုတွားနေကြပါတယ်အဲ့တော့ brain writing method ကဘယ်လိုလဲဘာတွေကောင်းတယ်လဲဘယ်လိုတွေအခက်အခဲရှိတယ်လဲနောက်တော့မှကျွန်တော်တက်တက်ဆွေးနွေးကြတာပေါ့ Okay အဲ့တော့ brainstorming နဲ့ပဲသွားသွား brain writing နဲ့ပဲသွားသွား session တစ်ခုပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့မှာ opinion တွေ action เนาะယူရမယ့်အခါတွေ idea တွေကျွန်တော်မှအများကြီးရလာပြီအဲ့အဲ့ဒါတွေကအဲ့ဒီထဲမှာအဆင်ပြေဆုံးကဘာလဲအကောင်းဆုံးဖြစ်နိုင်မယ်ဆိုတဲ့ဟာကပါလေအများစုလက်ခံနိုင်မယ်ဆိုတဲ့ဟာပါလေနောက်ဆုံးအဲ့ဒါကိုကျွန်တော်တို့ကရွေးထုတ်ရမယ်အဲ့ဒါက brainstorming session ရဲ့ next step ဖြစ်ပါတယ်နော်အဲ့
เนาะအဲ့ဒီလိုမျိုးဆွေနဲ့အကြံပြုချက်ပေါင်းများများစွာတွေကကိုယူသုံးလို့ရမယ့်ဟာသုံးချလို့ရမယ့်ဟာကိုရွေးချယ်ပြီးတော့ရွေးချယ်ထုတ်ဖို့ရွေးချယ်ရပါမယ်เนาะရွေးချယ်သွားဖို့လိုပါတယ်ဆိုတာလေးကိုဒီနေရာမှာကျွန်တော် message ထပ်ပေးခြင်းနဲ့အဲ့တော့အခုဒီမှာဖော်ပြထားတဲ့ method တွေကတော့အဲ့ဒီ opinion စီအများကြီးတွေကမှကိုယ့်အတွက်အဆင်ပြေဆုံးအများကလက်ခံနိုင်တဲ့ဤလန်းတွေကိုရွေးချယ်တဲ့အခါမှာသုံးတဲ့ method တွေဖြစ်ပါတယ်ဒါတွေကလည်းကျွန်တော်တို့ထပ်ပြီးတော့တည်ကြားလေ့လာဖို့လိုပါတယ်ဒါအဆိုရင်တော့အခုကျွန်တော် share ခဲ့တဲ့ဒီ video လေးမှာ brainstorming ဆိုတာဘယ်လိုလဲ brainstorming ရဲ့သဘောသဘာဝလေးကဘယ်လိုရှိလဲဘာတွေကိုတော့ဖြစ်ဂရုစိုက်ရမယ်တည်ထားရမယ်ဆိုတော့အခြေခံသဘောတရားလေးတွေကိုတော့ဒီဗီဒီယိုကြည့်တဲ့လူတွေအကုန်လုံးအနည်းနဲ့အများရရှိလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်